နောက်တစ်ခါတွေ့ပြန်ကြမယ်။တိုင်းဆိုးရအဖွဲ့ရဲ့ခွင့်ပြုချက်နဲ့မွန်ရမြို့နယ်စီမံခန့်ခွဲမှုကော်မတီကနေမွန်ရမြို့ကတိုင်းမျိုးတော်ဖြစ်တာနဲ့အညီမြို့တန်ရှင်းသားရလပတ်ရေးနဲ့တခြားပြည်ထောင်တာတွေမပေါပေါဆဆရေးကိုရည်ရွယ်ကလွင်းဗလာ28ရက်နေ့ရက်စွဲနဲ့ကျင်းစာအချက်နှဆောင်ကိုထုတ်ပြန်ထားပါတယ်။ဥပဒေအရထောင်6လအထိချနိုင်ပေမဲ့လက်တလုံးမှာတော့ပညာပေးနေစေဖြစ်ပြီးအေးအေးယူတာမရှိသေးပါဘူး။မွန်ရမြို့ရဲ့တန်ရှင်းသားရလပတ်ရေးအတွက်ရောနောက်မျိုးလုံးချုံရေးအတွက်နောက်မြို့ဝမှာရှိတဲ့ဒူဆိုင်မှုမဖြစ်ပေါ်အောင်ရ now ခိုင်းရန်ပြုပေါင်းမှုကြောင့်သာရှိချင်းအယတရေညာဖက်ရတောက်စားပြီးတော့ခိုင်းရန်ပြုပေါင်းမှုမရှိအောင်လို့ကျွန်တော်တို့ကအဓိကအနေနဲ့လုံခြုံရေးပိုင်းအနေနဲ့ထုတ်ပေးရတာဖြစ်ပါတယ်အနည်းဆုံးပြည်ထောင်6လောက်ကိုရှားမဲ့နိုင်တဲ့အတွက်သူတို့အတွက်နင်းလာတော့မှာဆိုတဲ့အတွက်ဥရေရအရေးမယူပဲလောလဆေးပညာပေးအနေနဲ့ဆုံးမပြီးတော့လက်ပြနေတာရှိပါတယ်ကျင်းအထက်အမတ်တင်ပြသော2008ဖြစ်ကန္ဒလန်တခြားအမှိုက်စွပစ်တာအယက်သေးတာတောက်စားတာ မွေးစီဝါနဲ့လောင်ကားတာမြမရင်ကျင်းမှုနဲ့ဆန့်ကျင်တဲ့ပြမှုနေထိုင်မှုပြုလုပ်တာစာရတွေကိုမလို့ဖို့ထုတ်ပြန်ထားပါတယ်။တင်ညာချက်အမှန်နှင်းမြင့်သော2018မှာတော့တိုင်းအဆိုးရယုံလွတ်တော်ရုံတက္ကသိုလ်နဲ့ကောလိပ်တွေ၊ကန်တရာနယ်နိမိတ်နဲ့မြို့ရဲ့အထက်လက်မှကြီးတွေရဲ့လမ်းပေးဝဲရာတွေမှာအရက်သေးတာတောက်ဆတာတွေမပြုလုပ်ဖို့အတွက်ရက်အကန့်အသတ်မရှိထုတ်ပြန်ထားပြီးတွှေ့ရှိပါကတိဆဲဥပဒေနဲ့အညီရေးယူသွားမယ်လို့ဖော်ပြထားပါတယ်။တရားဥပဒေစိုးမိုးရေး ตั้วเจ๋นโลอะแผ่ဖွယ်สีດີปูบောင်းပြီးတော့ညဈင်ညတိုင်းလောက်နေလောက်လာလဲ300လာရှိပါဘီနည်းနည်းလဲတော်တော်များๆတော့ပါသွားပါတယ်ပါသွားကြပါဘီဒီဥပ္ပรียะရေးမຢູ່ပဲနေခေါ်อยู่ထိမ့်တိတ်ပြောစုသုံးมาပြီးပြန်လှត់ตาတွေပါခုတော့ပုံမှန်တစ်စစ်ๆထုတ်လိုက်ပြီးထုတ်လိုက်တဲ့တွေ့လဲထုတ်လိုက်တဲ့တွေ့ပို့ပြီးတော့ထိထိยောက်ๆ လုံးလုံးနိုင်မယ်လို့ယူဆရတယ်။မြေပြတ်လုံးချွေးရေးကိစ္စတွေမှာအရက်ဖက်ဖွဲ့စည်းတွေကကိုစီကိုစာပြီးပူးပေါင်းပါဝင်လောက်ကိုက်နေတာကဒေတာရင်းတင်ငင်အေးချာရေးတရားဥပဒေစိုးမိုးရေးတွေမှာတစ်ဖက်တစ်လမ်းကနေကုညီနေတာလို့လဲဆိုပါရတယ်။ပြည်သူတွေကြီးလန့်ဆာဆာနေရတဲ့ဘဝကိုရောက်အောင်တွန်းပို့နေတယ်လို့ဖြစ်နေတဲ့ဟာတွေရှိပါတယ်ဒီလိုလိုကနေ။အဲ့ဒါတွေကိုကျွန်တော်ကတစ်ဖက်တစ်လမ်းကနေဒါကျွန်တော်ဒေတာတင်ငင်ရေးကျွန်တော်မျိုးနယ်ဟိုတရားဥပဒေစိုးမိုးရေးတွေအတွက်အကောင်အလွတ်အရက်ဖက်ဖွဲ့စည်းတွေကကိုစီကိုစာကိုထမင်းကိုစာကိုစီကို တေပီဒကျွန်တော်တို့ဒါလာနဲ့ချီပါပြီအပဲမကံလောက်နေတာခုဆိုခုနှစ်မျိုးနဲ့အရည်ရက်ချက်တွေနဲ့တကယ်စေတနာကောင်းနေနဲ့ကုဒေသားအတွက်အာသုံခွန်ဆိုင်လုံနေတာပါမောအမျိုးမှာရဲတက်ဖွဲ့အပြင်အရဖက်အဖွဲ့တွေပေါဝင်တဲ့မြို့ပြလုံးချုပ်ရေးလှည့်ကင်းတွေလှုပ်ဆောင်လာတာသုံးလာရှိပြီဖြစ်ပါတယ်အမှုခွင့်ဖြစ်ပေါ်မှုတွေထက်ဝက်ကျော်အထိတိတိတသားရောနေတော့တယ်လို့ရဲတက်ဖွဲ့စီးရင်တွေအရာတည်ရပါတယ်လက်ရှိမှာတော့မောအပြင်တမူးကလေးဝမင်းကြီးအင်းတော်စတဲ့မြို့ခုနှစ်မျိုးမှာလဲ ရက်ဖတ်တွေပါဝင်တဲ့မြို့ပြလူជော်ရေးတွေကိုလှုပ်ဆောင်နေပါတယ်ကျွန်တော်အွန်ဂိုလာပါ